နေ့ရက်တိုင်းမိမိစိတ်လေးကိုငြိမ်းချမ်းပျော်ရွှင်နေအောင်ထားကြည့်ပါကိုယ့်ကိုစိတ်ဆင်းရဲမပျော်ရွှင်စေတဲ့ energy vampire တွေကိုဝေဝေးကရှောင်ပါမိမိစိတ်လေးငြိမ်းချမ်းနေစေဖို့သူတို့လုပ်ရက်တွေကိုခွင့်လွှတ်ပေးလိုက်ပါကိုစုလက်တစ်ခုလိုတတ်မှတ်လာနိုင်တဲ့အထိယုံကြည်မှုကိုတည်ဆောက်ပါလိုအပ်တဲ့အရေးအသွေးတွေစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေကိုအမြဲဖြည့်နေကြည့်ပါကိုစုလက်လိုတန်မိုးမထားတဲ့သူနဲ့ကြုံလာရင်ဝမ်းမနေပါနဲ့ကိုဖြစ်တည်မှုကိုပျောက်ဆုံးမခံပါနဲ့ကိုအတွက်မဟုတ်တဲ့အရာတွေပေါ်အချိန်တွေစွမ်းအင်တွေအကုန်မခံပါနဲ့လူတိုင်းမှာသူ့ရွေးချယ်မှုနဲ့သူ့စရိုက်နဲ့သူမို့မရွေးချယ်မှုမတူညီမှုတွေကိုလေးစားတတ်ဖို့လက်ခံတတ်ဖို့လွှတ်ချတတ်ဖို့ကြိုးစားကြည့်ပါကိုယ့်ရဲ့တန်မိုးကိုသူများစီမှာသွားမရှာပါနဲ့ကိုယ့်စီမှာကိုပြန်ရှာကြည့်ပါကိုချစ်တတ်အောင်လေးစားတန်မိုးထားတတ်အောင်အရင်ကြိုးစားကြည့်ပါနေ့တိုင်းပြောပေးပါယုံကြည်ပေးပါငါမှနေ့ရက်တိုင်းပျော်ရွှင်ဖို့အရေးချယ်ခွင့်ရှိနေပြီးသားပါငါကဒီထက်ပိုပြီးအများကြီးထိုက်တန်ပါတယ်